Mingla nyaja masin, nipiro muli watane salabira nyuza muzi tana mang, natauna sebini tizemala tongze dieni, nyakura nai cendo biane muli watane dremiagu tibia wame shin, tigri nyeni chang nai kwece dana yashi gere emienzo buje miangaro, nipiro ma tongze ne tigri sinigre kuze tigri parehai, shengom yu ma tongze le tigri sinigre kuze don tigri parehai ne. Manalim yu ma 30 degree centigrade 66 degree Fahrenheit du phit cha ba de. Tingani nyet ni 6 nai kwe che muli wata chu du ma phe o ya shi de pon yan. Bengala pe le o myaw pai ni. Anao le pai du ma tein kin san la o shi ni bi. Kapri pe le bin ni. Chan bengala pe le o ru ma tein ne nge ma tein yin tein tein phyo thon ni ba de. Myama nai ngan paw ma ga do myama nai ngan aok pai di ta re ma tein yin ne nge phyo thon ni bi. Chan di ta re ma tein kin san la o shi ni ba de. Bingla pileo chini aro, bingla pileo mia paine, anau le paino ma mia pien taiani pi kebri pile bine, che bingla pileo ruma tei nenge ma tei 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 pietoni vari, nyoma pile bima, nyoma jomo, moda ma gwi, wenda na nai kewone di shaune kelo pile bino ma, kekadi e shiba ma libi mia ta kebi lain tei ma lain jinai vari, shiba ma libi mia ta kezi. ပြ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 လေးဟာတနအယူမိုင်30မှာ35မိုင်အထိတက်ခဲနိုင်ပါတယ်။ကျန်မြမပင်လေပြမှာလိုင်အတင်တင်ရှိပါမယ်။လိုင်အမြမမြဝချုံမမုဒမဝေဝန္ဒနာတိုင်းကဲဝရတရှောင်းနဲ့ကဲလွပင်လေပြနို့မှာ9ပင်မှာ9ပင်ခန်းနေ။ရခိုင်ကဲဝရတရှောင်းနဲ့ကဲလွပင်လေပြနို့မှာ၄ပင်မှာ6ပင်ခန်းရှိနိုင်ပါတယ်။လက်ပြန်ဝန်တက်စိန်တိခမဲစဲနေနေကတော့ရှမ်းပင်နယ်ရှိပါရန်ကုန်တိုင်းဒေသကြီးကရင်ပင်နေ ဝန်ပြင်းနယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာတည်ရတဲ့ဖြစ်တွင်ပြီးကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်မြောက်ပိုင်းတောင်ပိုင်းကယားပြည်နယ်ပဲခူးတိုင်းဒေသကြီးနဲ့အင်းအဝေးတိုင်းဒေသကြီးတို့မှာအများအပြားတာယာပါမယ် အနည်းဆုံးဘူချိန်မှာ14ဒီဂရီစင်တီဂရိတ်59ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်ညစ်တဝိုင်အတွင်းမြေပြင်ဝင်းတက်စိန်တီမိုးလေဝသအခြေအနေခန့်မှန်းချက်ကတော့တည်ရင်းငယ်ဖြစ်တော်မှာမယ်။အနည်းဆုံးဘူချိန်မှာ14ဒီဂရီစင်တီဂရိတ်60လေးဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်ညစ်တဝိုင်အတွင်းမြေပြင်ဝင်းတက်စိန်တီမိုးလေဝသအခြေအနေခန့်မှန်းချက်ကတော့တာယာပါမယ်။ နောက်နေ့အတွက်ခမဲကြကတော့တပြည့်လုံးမှာအများအပြားဖြင့်တာယာပါမယ်အခုတင်ပြခဲ့တာကတော့ဒီကနေ့ညခရနိုင်ချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေရှင်